လုံးမင်္ဂလာပါဆင်မဒီနေ့ so the done method of integration ဆိုတဲ့ခန်းလေးမှာဆင်မတို့၃ပိုင်းမြောက်ပေါ့เนาะ10.3 integration by parts ဒီအကြောင်းကိုစတင်ဆွေးနွေးပြီးမယ် okay ဒါလေးကဘယ်နေရာမှာသုံးတာရောကြည့်ရအောင် we use အသုံးပြုတဲ့ the method of integration by parts ဒီ method of integration by parts ဆိုရဲနည်းလမ်းလေးကိုတဲ့အသုံးပြုပါတယ်တဲ့ to integrate လို့ဖို့ဘာလို့လဲ the product of two function တစ်ခုမြောက်ထားတာကို integrate လို့ဖို့အတွက်သုံးပါတယ်ကျမတို့ရှိမှလည်းစတိုက်ပြောလာပါတယ်ငါတို့ integrate လုပ်တဲ့အခါမှာတစ်လုံးချင်းစီကို integrate လုပ်လို့ရတယ်ပေါင်းတာတော့ integrate လုပ်လို့ရတယ်နှုတ်ထားတာကို integrate လုပ်လို့ရတယ်ဒါပေမဲ့ကျမတို့ product rule ဆိုတာမရှိသေးဘူး quotient rule ဆိုတာမရှိသေးဘူးလို့ကျမပြောခဲ့တယ် okay ဒီမှာလည်းဒီလိုပဲပေါ့ integration by parts ဒီအပိုင်းပိုင်းလေးခွဲပြီးတော့ integration လုပ်မယ်ဆိုတဲ့နည်းလမ်းလေးကတော့ဘယ်အခါမှသုံးလဲဆိုတော့ function တစ်ခုမြောက်ထားတဲ့အခါမှာကျမတို့သုံးမယ် okay ဒါဆိုရင်ဘယ်အချိန်မှသုံးလဲဆိုတော့သိပါပြီဒါဆိုရင်သူ့ရဲ့ပုံစံလေးထုတ်ပေါ်တာလေးကြည့်အောင် it is based on သူဒီအခြေခံပါတယ် product rule or differentiation သူဒီသူ့စံတခြားပုံမှာမူတည်အောင်မဟုတ်ဘူးကျမတို့ differentiate လို့ခေါ်ပါ differentiate ကိုတနည်းအားဖြင့် derivative လို့ခေါ်တယ်နော်မမီမထင်တဲ့ differentiate ကိုတနည်းအားဖြင့် derivative လို့ခေါ်တယ်။ integrate ကကြောင့်တနည်းအားဖြင့် anti derivative ပြောင်းပြန်ပြန်လုပ်တယ်လို့ခေါ်တယ်ပေါ့နော်။ဒါလေးကရှေ့မှာဆွေးနွေးပြီးသားပါ။ okay ဒါလေးကလည်း differentiation နဲ့ product rule ပေါ်မှာမူတည်တယ်တဲ့။ဘယ်လိုမမီလားမသိဘူး။ product rule ကရှေ့ထားနောက်ရှေ့အပေါင်းနောက်ထားရှေ့ရှေ့။ okay သူဒါလေးကိုဘယ်လိုရေးတော့ကြည့်ပါဦး။ဒါဒီမြောက်ထားတဲ့ function ဒါလေးကမင်းတို့သိရနော်။ဒီ prime လေးကဒါ differentiate ထုတ်ထားတဲ့သင်္ကေတ။ဒါဆိုမြောက်ထားတဲ့ function ကို differentiate လုပ်ရင်ကျမတို့ရှေ့ထားနောက်ရှေ့အပေါင်းနောက်ထားရှေ့ရှေ့ဒါလေးကမင်းတို့သိပြီးသားဟုတ်ပြီနော်ကျမတို့ဒီမှာရ d by dx ဆိုရင်တင်္ကေတမသုံးဘဲနဲ့ prime ဆိုရင်တင်္ကေတလေးကိုသုံးတာပေါ့ဒါဆိုရင်လည်းကျမတို့ကပေါ့နော်ဒီပုံမှာအခြေခံတာပါတဲ့ okay ဆက်ကြည့်အောင်အဲ့ဒီမှာပါတဲ့ u of v ရောနှစ်ခုစလုံးကြီး functional x x တွေပါတဲ့ function တွေဒါကြောင့်မို့သူတို့ x တွေနဲ့ function ကျွန်တော် differentiate လုပ်တယ်ပေါ့နော်ကျမတို့ du by dx တို့ dv by dx တို့h တွေနဲ့ differentiate လုပ်ခဲ့တယ်။ then လေဒါဆိုရင်တဲ့သူတို့နှစ်ခုလုံးက h တွေပါတဲ့ function ဆိုရင်ဒီ integrating integrate လုပ်ကြည့်ရအောင်တဲ့ both side နှစ်ဖက်စလုံးကို integrate လုပ်ရအောင်။မင်းတို့ဒီ integrate ရဲ့သင်္ကေတဒီကောက်ကောက်လေးနဲ့နောက်က dh ပါတယ်ပေါ့နော်။ဒီမှာတုံလေးလိုက်တယ်။မကောက်ကောက်လေးနဲ့နောက်က dh ထည့်တယ်ကောက်ကောက်လေးနဲ့ dh ကောက်ကောက်လေးနဲ့ dh integrate လုပ်တယ်။အဲ့ဒီမှာဆရာမစာရင်းရင်ပြောမယ်နော်။ apply ရင်းနဲ့အသုံးချလိုက်ပါတော့တဲ့။ anti derivative ရဲ့သဘောတရားလေးကိုအသုံးချလိုက်ပါတယ် in the left hand side ဘယ်ဘက်အချမ်းလေးမှာလေးတဲ့ anti derivative ရဲ့သဘောတရားလေးအသုံးချလိုက်ပါတယ်ဆိုလိုတာကဒါလေးက differentiate တနည်းအားဖြင့် derivative ဒါလေးကဘာလေးတော့မင်းတို့သိရဲ့ဒီနှစ်ခုပေါင်းလေးက anti derivative ဒါက derivative derivative ကိုသူ့ရဲ့စန့်ကျင်ဘက် anti derivative ပြန်လုပ်လိုက်တော့စမို့ဒီမူရင်း function ပြန်ရမှာပေါ့ဒီမှာတော့ဒါမူရင်း function ပဲဆိုကြပါစို့ u v သူကိုဆင်မတော့ derivative differentiate လုပ်လိုက်တော့သူဒီဘာဖြစ်သွားအောင်ဆိုတော့ဒါဒီ differentiate derivative လုပ်လိုက်တယ် derivative ရဲ့စန့်ကျင်ဘက် anti derivative ပြန်လုပ်ပြီဆိုတော့ဘယ်ပြန်ရမှာမလို့ဆိုတော့မူလ function uv လေးပြန်ရမှာပေါ့ဒါလေးကိုပြောတာပေါ့နော်ဘယ်ဘက်ချမ်းပါလေတဲ့ငါတို့က anti derivative ရဲ့သဘောတရားလေးသုံးလိုက်မယ်ဟောဒီ derivative နဲ့ anti derivative နဲ့ကြီးသွားတော့ဘယ်ဘက်ချမ်းပါဘာလေးရမှာမလို့ဆိုတော့မူလ function ဖြစ်တဲ့ uv လေးပြန်ရတယ်ညာဘက်ချမ်းတော့ဒီတိုင်းပဲခြေထားနောက်ရှိနောက်ထားရှိရှိမှာ derivative anti integrate လေးလောက်ထားတယ်။ဒါမှဒီ equation လေးကိုရွှေ့ကျင်နေရှင်။ဟောဒီနောက်ကကောင်လေးဟိုဘက်ကိုသွားပြီးနှုတ်ဝင်ဒီမှာအပေါင်းဆိုဟိုဘက်ကိုဘာလုပ်မလဲဆိုသွားပြီးတော့နှုတ်တယ်ဒီလိုလေးဖြစ်သွားတယ်။ဟောဒီနော် uv prime dh လေးကိုလိုချင်ရင် uv လေးကဘာလေးနှုတ်တော့ဆိုတော့ vu prime dh လေးကိုနှုတ်တယ်။ဒါလေးက equation ရွှေ့လိုက်တာ။ဒါလေးကမင်းတို့ equation ဖော်ပေါက်တာလေးကိုသိစီချင်လို့ဆရာမရှင်းတာပါနော်။ဟောဒီမှာဟောဒီ v prime dh u prime dh ဒီမျိုးသိပြီးသားပါဒါဒီမှာ prime တွေသုံးတာလို့မဟုတ်တော့ d by dh လေးပေါ့เนาะကျွန်တော်တို့ v prime ဆိုတဲ့ဒီက dv by dh ဟုတ်တယ်เนาะ dv by dh ဆိုတော့ dv နဲ့ d ဆိုတာ dv by dh ဆိုတော့ dh နဲ့ dh နဲ့ကြည်ွားရတဲ့ကောင်ဒီဘာရအောင်ဆိုတော့ dv ရတယ်ဒါကြောင့်မို့ကြည့်လိုက် v prime dh ဒီဘာနဲ့တူလို့ဆိုတော့ dv နဲ့တူတယ် u prime dh ကလည်းဘာနဲ့တူလို့ဆိုတော့ du နဲ့တူတယ်ဒါဒီဘယ်လိုပြောရအောင်မင်းတို့သိရเนาะ v prime လေးဒီဘာတော့ dv by dh ဒါကြောင့်မို့ dh နဲ့ dh နဲ့ကြည်ကျမတို့ဘာရအောင်ဆိုတော့ dv လေးရတယ် u prime dh ရဲ့ဘယ်က u prime လေးဒီ du by dh
အဲဒါကြောင့်မို့ DU by DH အသက်လာရင် DH နဲ့ DH နဲ့ကျင်ပါရတော့ဆို DU ရတယ်အဲဒါကြောင့်မို့ V prime DH လေးက DV နဲ့တူပြီးတော့ U prime DH လေးက DU နဲ့တူတဲ့အကြောင်းမို့နောက်ဆုံး equation လေးကဒီလိုဖြစ်လာပါတယ်ဆရာမကနောက်ဆုံး equation လေးရရင်ကျင်နေပါပြီဒါလေးကတော့ဖြစ်ပေါ်လာပုံလေးကိုဆရာမဆွေးနွေးပေးတာပေါ့ UDV U ဆိုတဲ့ function လေးရဲ့ DV ဆိုတဲ့ function လေးရဲ့မြောက်ထားတာမှာပြောရအောင်နော် product of two function function တစ်ခုမြောက်ထားတာ U ဆိုတဲ့ function လေးနဲ့ DV ဆိုတဲ့ function လေးနဲ့တစ်ခုမြောက်ထားတာကို integrate လုပ်ချင်ရင်လေတဲ့ UV minus integrate VDU ဆိုတဲ့ပုံသင်နည်းလေးကိုအသုံးပြုပါတဲ့ဒီပုံသင်နည်းလေးတော့ဆရာမကိုချက်ပေးထားပါတော့နော်ပြန်ပြောမယ်နော် U ဆိုတဲ့ function လေးနဲ့ DV ဆိုတဲ့ function လေးနှစ်ခုမြောက်ထားတာကို integrate လုပ်မယ်ဆိုရင်ပုံသင်နည်းလေးက UV minus integrate VDU ဖြစ်ပါတယ်ဒါပြပုံသင်နည်းလေး Okay ဒါလေးကိုတွက်မယ်ဆိုရင်လေသူ့ရဲ့ step လေးတွေကိုဆရာမတို့တစ်ချက်လောက်ကြည့်ကြပါဦးနဲ့ကြည့်ကြပါ Basic step for integration by parts integration by parts ကိုအသုံးပြုတဲ့အခါမှာလိုက်နာရမယ့်အခြေခံစည်းမျဉ်းလေးတွေပေါ့နော်လိုက်နာရဲဆိုတာတွက်တာလွယ်ကူစေဖို့အတွက်အစစ်တွေသတ်မှတ်ပေးထားတယ်နံပါတ်1အစစ် choose UNDV ကိုရွေးချယ်ပါဆရာကပုံသင်နည်းလေးကိုပြောပြသွားတယ်မင်းတို့မှတ်မိသားမသိဘူး U နဲ့ DV နဲ့မြောက်ထားတဲ့ function ကို integrate လုပ်မှာလို့ပြောတယ်ဒါကြောင့်ပေးထားတဲ့ပုံစံမှာ U ဆိုတာဘယ်သူလုံး DV ဆိုတာဘယ်သူလုံးဆိုတာကိုအရင်ဆုံးမင်းတို့ကသတ်မှတ်ပေးပါတဲ့ရွေးချယ်ပေးပါတဲ့အရင်ဆုံးမင်းတို့တောင်းရင်ကပေးထားတဲ့ပုံစံမှာဘယ်သူက U ဘယ်သူက DV ဆိုတာကိုအရင်ဆုံးရွေးချယ်ပေးရမယ် and then ပြီးရင်နောက်မှာတော့ U ဆိုတဲ့ကောင်းလေးကို differentiate လုပ်ပါ U က differentiate လုပ်မှာ V ကိုကြ DV ကိုကြတော့ဘာလုပ်မှာတော့ integrate လုပ်ပါတဲ့ okay ခဏလေးเนาะဆရာမဆောင်းလေးနည်းဆုံးလို့ u ဆိုတဲ့ကောင်းလေးကို differentiate လုပ်မယ်ဒါဆိုရင်မင်းတို့ဒီ differentiate ပုံသင်နည်း grade 11တော့တင်ခဲ့ differentiate ပုံသင်နည်းလုံးဝမေးလို့မရတော့အဲ့လိုပဲ integrate dv dv ကိုကြတော့ integrate လုပ်မယ်ဒီမှာဆရာမအဆင့်ကျော်ဖို့ကြိုးစားပြီ integrate ရတင်ခဲ့တာလေးဒီလိုလေးဟုတ်တော့ဘသူ integrate လုပ်မှာတော့ dv ကို integrate လုပ်မှာ DV ကို integrate လုပ်ရင်ဘာရတော့ဆိုမင်းတို့သိပါတယ်ဒါဒီ DV ဆိုတာဘာလို့ထားပြီးသားတော့ကျမတို့မင်းတို့သိပြီးသားတော့ဒါဒီ differentiate လုပ်ထားတာ derivative ဒါဒီဘာလို့ anti derivative derivative နဲ့ anti derivative ဆိုတာဘာရတော့ဆိုအများ V ရတယ်အဲ့ဒီချက်သိရမယ် DV ကို integrate လုပ်ပါဆိုတဲ့သဘောဒီဘာရချင်လို့ဆိုတော့ V ရချင်လို့ကျမအဲ့စင်ကိုကြော်မှာပေါ့နော်ပုံစံတွေ့ differentiate U ကိုတော့ကျမတို့က differentiate လုပ်ပါမယ် DV ကို integrate လုပ်ပါဆိုတဲ့အဓိပ္ပာယ်ကဘာလိုချင်လို့လို့ဆိုတော့ V ကိုလိုချင်လို့အားလေးကိုမင်းတို့သိရမယ်။ဒါကြောင့်လေ DV ကိုဘာကြောင့် integrate လုပ်တာတော့ဆရာမရေးဆိုပြီးမသိမှာဆိုလို့ DV ကို integrate လုပ်ရတဲ့အကြောင်းရင်းဒီ V ကိုလိုချင်လို့ဒါနံပါတ်1အစ်စ်နံပါတ်3အစ်စ် substitute စားသွင်းမယ်ဒီ expression မင်းတို့ရလာတဲ့ U တွေ DV တွေအကုန်လုံးကိုကျွန်မက from step 2မှာစားသွင်းမယ် step 2ကဘာလို့မင်းတို့သိတယ်ဒီပုံစံလေးလေး U နဲ့ DV စောရရွေးတယ် U နဲ့ DV ဆိုရင် function နဲ့ပုံမြောက်ထားတာကို integrate လုပ်ရင်သုံးပုံသင်နည်းဒီ UV minus integrate VDU မှာအစားသင်းပါဘယ်ကနေထွက်လာမလဲဆိုတော့ U ကအစောရမင်းတို့သတ်မှတ်ခဲ့တယ် V လေးဘယ်ကထွက်လာမလဲခုနဆရာမပြောတဲ့ integrate DV ကို integrate လုပ်ရင် V လေးထွက်လာမှာအဲ့ဒီကနေ V ကိုအစားသင်းမယ်အတိအကျအစားသင်းလိုက်ရင်ဆရာမနောက်ဆုံးအဆင့်က simplify ရှင်းအောင်ပဲ40နဲ့ရှိတယ်ဆရာမဒီတိုင်းပြောနေကလေးတွေမသိဘူးပုံစံနဲ့နမူနာပြမှသိပါဒါဆိုရင်အဆင့်၄၀နည်းပြန်မှတ်ကြအောင်ကျွန်တော်တို့ function တစ်ခုမြောက်ထားတာဘယ်သူနဲ့ဘယ်သူမြောက်ထားတော့ u နဲ့ dv ဆိုတဲ့ function တစ်ခုမြောက်ထားတာကို integrate လုပ်ချင်ရင်ရင်းဆုံး u ဘယ်သူလုံး dv ဘယ်သူလုံးကျွန်တော်ရင်းဆုံးရွေးချယ်ရမယ်ပြီးသွားရင် u လေးကိုတော့ differentiate လုပ်မယ် dv လေးကိုတော့ integrate လုပ်မယ် integrate လုပ်ရင်သူက v ရမယ်ဒါလေးချက်ထည့်ပြောလိုက်တယ်ပြီးသွားရင်ပုံသင်နည်းမှာစားသွင်းမယ်ပုံသင်နည်းကိုလိုရရမယ် integrate udv ကိုလိုချင်ရင် equal to uv minus integrate vdu ဒီပုံသင်နည်းမှာစားသွင်းမယ်စားသွင်းပြီးကျွန်တော် simplify ရှင်းအောင်မယ် okay စပါ a စမ8 evaluate the following integral စပါဒီမှာပေးထားတဲ့ပုံစံမှာအရင်ဆုံးနံပါတ်1အစဉ်လေးကျွန်တော်တို့ u ရဲ့ dv ရဲ့ကိုရွေးချယ်ပါလို့ပြောတယ်လွယ်လွယ်ကူကူပဲရွေးချယ်လိုက်မယ် a ဆိုတဲ့အကောင်လေးကိုဆီမား u လို့ရွေးချယ်လိုက်မယ် e power hth လေးကို dv လို့ရွေးချယ်လိုက်မယ်ဖြေရအကောင်ကို u နောက်ကအတွဲလိုက်ကြည့်ကို dv လို့ရွေးချယ်လိုက်
let u equal to h dv equal to e power h th. Yamano, but tomorrow step one in a several bow, which I like those law. June dv nil, which I like body. This is step one. Step two of our logo, you will differentiate them. Differentiate them, no divide, you will. H net differential of DUI, final number is not DH. Hotel, H quotient by arrow, YRA. Tajamu sema DULIA by AME, DH YAME. Talia palomaro sema essential, not a big idea. DDV new general integrate lome. Hotel not integrate that lemonade. Integrate DV. Bebe channel integrate lome. Nyaba channel integrate lome. E power H. D A school integral Deloni Simon Asini Jomamlo Paso Nene T Lariba no Asini Majola Yai Majoro Mesamaroa. You leave differential in Rodali Yari Daliga D V Lego integral me integrate D V integrate E power H D H D V U integral in Bayaro Simon Yokunale Yoga V Yare V Logino to integral here. Nyaba Gono Minoshiame E power A school integral E power A C R A. Plus C material, both are the bolo integral of the maximum plus C. That's why you say my eater, I hope that you are. DU lay, mana, you lay, differential in the way, DU differential in DACR, I hope that you are. DU differential in YR, because it's on your way, DU equal to DA stamina. DVU integral of the maximum, not integrate sector, I look there like a DVU integral in data, VR, so I think it are true than like 10 minutes, but many. Yava call over integrate side to like the e power h d a smallo piano. I know piano so e power a c r a. Dalid is step two. Semo pass out here, pull the lesson to our semi like that or no. Passing semo towing up step two pidavi ho. But not semo step two li pidavi. Step one li a parallel of your age, you net divinate, which a basso, which a like day. Step two in it, you will shake day. DV go integrate loaded, D to Jan Sema Palia lale, no me, D Ulia lale, Semo Palia lale, or Vilia lale. Semo Lua, I live well, Lua, U, DV, DU, V, I live Yan Yavi. Step three, Mamila, Satema, only need child lie. UDV equal to UV minus VDU, only need child lie. Decount the U. Decount all county barrel, DV, Dejane V. I don't know the county UDV both are found here. That's how low the UN Yabo Washim UV minus UNV U of the row A V of Lotto E power A UV zero H E power A Saturday minus integrate V Niam of the demo E power A D Uniama D Saturday Iome. Well, no, I don't know the franchise UDV both are found here. That's how low UV Uniama A V niyalima e power a satwina substitute on ya minus. Nima integrate sign ni integrate sign. V agunale yala e power a. D u li agunale yala d a. Tajamo d li uwelua siyamaro tapa mamalo. Dali di siyamaro ye step 3. Step 1. U ye d v ye u ye che ba. U lai di. Step 1. U go differentiate lo ba. D v go integrate lo ba. Step 2. Delay yae, aloke sapiatavi, only ni chai, only ni masemaro, since a satellite, tapping wire that is step 3. Now so step she ome. Dishiago, a shizamlo, h e power h dine yame, minus. Dalia integral ome, e power h go integral ome, e power h. The volume pua is a number plus c tabby like me. Oh, tua dine yae, minus ka minus. E power is go integral in E power is the polo pure jamlo plus C tail idea. This is step 4 B to R B. Okay, the boat is so in Samaruga, A, Junior in the Diva, may know that jamlo, the mana polo go, the ma is a may take your water, says not have a not a polo is the motto to soon as you are. Number B, Lavia me, L and H D H. Similarly, the beat hare gango, de jare, maloka mozo, june divine, quego quame, step one. That's when Siamma quame,
ဟောဒီရှိရကောင်လေးကို U လို့သတ်မှတ်ပြီးတော့ဟောဒီနောက်ရကောင်လေးကို DV လို့သတ်မှတ်လိုက်ပါမယ်နံပါတ်10ဆင် U equal to LNH နောက်က DH ကိုတော့ဆင်မားတို့ဘာလို့သတ်မှတ်လိုက်တော့ DV သူကို U သူ DV UDV လို့ဆင်မားသတ်မှတ်လိုက်တယ် Okay ပြီးသွားရင်ရောစာပြီကျကျမတို့ u လေးကိုဘာလုပ်မလို့ differentiate လုပ်မယ် u လေးကို differentiate လုပ်ရင် lnh ကို differentiate လုပ်ရင် 1 by h ရတယ်ဟုတ်တယ်နော် lnh ကို differentiate လုပ်ရင် 1 by h ရတယ်နောက်မှ dh လေးကပ်လိုက်မယ် dv လေးကတော့မင်းတို့သိတယ်ကျမတို့သူ့ကို integrate လုပ်ရင် v ရတယ် dh ကို integrate လုပ်ရင် h ရတယ်ဒါတွေမင်းတို့သိပြီးသားပါမနော် u လေးကို differentiate လုပ်လိုက်တော့ lnh ကို differentiate လုပ်လိုက်တော့1 by h အောက်က dh လေးသွားစားလိုက်တယ် sorry ပါသွားမြောက်လိုက်တယ်ဒါကြောင့် du equal to 1 by h dh dv လေးကို integrate လုပ်တော့ v ရတယ်ဘယ်ဘက်ချောင်းကို integrate လုပ်တော့ v ရတယ်ညာဘက်ချောင်းကို integrate လုပ်တော့ကျတော့ h ရတယ်ဒါဆိုရင်ငါတို့အမတန်လိုချင်နေတဲ့လေးလုံး u ရယ် dv ရယ် du ရယ် v ရယ်အဲ့ဒီလေးလုံးရရင်ငါတို့ကပုံသဏ္ဍာန်မှာအစားသွင်းလို့ရပြီပုံသဏ္ဍာန်ကောက်ရေးလိုက်ဆင်မတော့အညောင်းခံပြီးရေးပါတယ်ပုံသဏ္ဍာန်ကိုဒီလိုချင်တဲ့ကောင်လေးပြန်ချရေးငါတို့လိုချင်တဲ့ပုံစံဒီ UDV ပုံစံပေါက်နေပြီဒါကြောင့်မလို့ညာဘက်ချမ်းဘက်စားသွင်းတော့မယ် UV U က LNH V ကဘယ်လောက်ရတော့ခုနလေးရှင်းတာ H သူတို့နှစ်ခုမြောက်ပေးလိုက် LNH နဲ့ H နဲ့မြောက်ပေးလိုက် UV minus ကောက်ကောက်လေး V နေရာမှာဘယ်သူထည့်မလို့ H ထည့်မယ် DU နေရာမှာ 1 by H DH ထည့်မယ်အသီးသီးစားသွင်းတာဟုတ်နော် UV UV နေရာမှာ H နဲ့ LNH နဲ့လှအောင်မြောက်ဝေးလိုက်တဲ့ရှေ့နောက်လေး minus V နေရာမှာဆင်မတို့ H DU နေရာမှာ 1 by H DH အတိအကျစားသွင်းရုံပဲ DH နဲ့ DH နေရာကြီးတော့ဩဩခြေလဲခြေတော့ဒီ H LNH ကဒီတိုင်းပြန်ရေးမယ် minus က minus 1ကိုဆင်မတို့ integrate လုပ်ရင်ဘာရတော့ H ရတယ်ဟုတ်ပြီးတော့နောက်ဆုံးက C ထည့်လိုက်မယ်ဟို h and n h ကဒီတိုင်းပဲ minus ကဒီတိုင်းပဲ1ကို integrate လုပ်ရင်ဒီမှာ constant ကို integrate လုပ်ရင် h ရတယ်တပုံလုံးပြီးသွားရင်ညနေပါထည့်ပြီးမျိုးဆိုတော့ c ထည့်ပြီးမယ် okay ပြီးသွားပြီကျွန်တော်တို့ပုံစံတိုင်းဒီတိုင်းလေးစဉ်းစားရုံပဲအဆင့်၄ဆင့်လို့ပဲမင်းတို့အမှတ်မယ်ပထမဆုံးပုံစံမြင်တာနဲ့ u နဲ့ dv နဲ့ခွဲမယ် u ကို differentiate လုပ်မယ် v ကို integrate လုပ်မယ် v ကို integrate လုပ်တဲ့အတွက် sorry ပါ dv ကို integrate လုပ်မယ်ဒါကြောင့်မလို့ဘာရမလို့ဆိုတော့ v လေးရမယ်အဲ u ရယ် dv ရယ် du ရယ် v ရယ်ရပြီဆိုတော့လေပေးထားတဲ့ပုံစံဒီမှာအစားတွင်းလိုက်တွင်းတာနဲ့ကျွန်တော်ရှင်းလိုက်တာနဲ့အဖြေထွက်ပါပြီဟုတ်ပြီနော်ဒီနေ့ကတော့ဆရာမကသဘောတရားလေးနဲ့ exam နှစ်ပုံလောက်နဲ့အရင်ဆွေးနေတာပေါ့နော်ပြီးမှဆရာမ exam ပုံစံကျန်တဲ့ပုံစံလေးကိုဆက်ပြီးတော့ဆွေးနွေးပြီးမယ်ကဲဒီနေ့ကတော့ဒီလောက်နဲ့နားကြရအောင်အားလုံးကိုကျေးဇူးတင်ပါတယ်